ကချင်ပြည်နယ် license ခန်းမှာစစ်ထောက်လှမ်းရေးလို့ဆွဆွဲပြီးတပ်ဖြတ်ခံခဲ့ရတယ်။မြန်မာနိုင်ငံလုံးဆိုင်ရာအကြောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF မြောက်ပိုင်းအကြောင်းသားတွေကြာဆုံးခဲ့တာ23နှစ်ပြည့်အောက်မေ့ဖို့ရဲ့အခမ်းအနားတစ်ခုကို February 12ရက်နေ့ကရန်ကုန်မှာကျင်းပခဲ့ပါတယ်။23နှစ်ဆိုတဲ့ကာလဟာအမှန်တရားအတွက်လုံလောက်သွားပြီးမို့ပါကြောင်ဒေသမှာတပ်ခံခဲ့ရသူတွေဟာစစ်ထောက်လှမ်းရေးတွေပါဆိုတဲ့ဆွဆွဲတဲ့သူတွေအထောက်ထားကိုယ်စီနဲ့ဖွင့်ပြောဖို့လိုပြီးမှားရင်လည်းမှားတဲ့အတိုင်းဝန်ခံဖို့တောင်းဆိုပါတယ်လို့ကြားဆုံးရဲဘော်ကိုချိုကြီးရဲ့ညီမမတင်တင်ဝင်းကပြောပါတယ်ဒီကိစ္စမှာဟာဒီလူဒီလူတွေဟာစစ်ထောက်လှမ်းရေးတွေဖြစ်ပါတယ်လို့တရားဝင်စည်းတွေရောတစိမ့်တွေရောလက်မှတ်တွေရောထုတ်ထိုးထားတဲ့လူတွေရှိတယ်အဖွဲ့အစည်းတွေရှိတယ်သူတို့တွေအားလို့အခုချိန်မှာထွက်လာပါပြောပါဒီလူတွေကိုဘာအကြောင်းအရာနဲ့ထောက်လှမ်းရေးလို့ဆွဆွဲခဲ့တယ်ဆိုတာပြောပါအခုအနည်းနဲ့ဆယ်ဆိုအရန်လုံလောက်သွားပြီဒီလူတွေရဲ့ဟာထောက်လှမ်းရေးဟုတ်တယ်မဟုတ်ဘူးဆိုအဖြေတွေပေါ်နေပြီအဲ့ဒီအချိန်မှာသူတို့တွေလာပါဝင်ခံမှာမှားခဲ့တယ်ဆိုရင်လည်းမှားတာကိုဝင်ခံမှာအဲ့ဒါကိုအဖြေကိုမရောက်မချင်းတော့မားတို့သွားနေမှာပဲလူခွင့်ရေးချိုးဖောက်တဲ့အာဏာရှင်ကိုတော်လှန်ရင်ကိုယ်တိုင်အာဏာရှင်ဖြစ်သွားတတ်တာကိုနောက်ပိုင်းကျောင်းသားတွေသတိထားရမယ့်ကိစ္စပါလို့အင်းစိန်သာသနာဟိတကာရီကျောင်းတိုင်မှာကျင်းပတဲ့အခမ်းအနားမှာပြောဆိုခဲ့ပါတယ်ကြဆုံးရဲဘော်ကိုမမောင်ကျွဲမခင်ချိုဦးဦးမောင်စိန်ကိုထွန်းအောင်ကျော်ကိုချိုကြီးပါဝင်ရဲဘော်40ယောက်ကိုရည်စုပြီးတန်ဃာတော်တွေကိုဆွန့်ကပ်ခဲ့သလိုဘာကကြောင့်မူလွန်ကကျောင်းသားကျောင်းသူ900ကျော်အတွက်အာဟာရနဲ့ပညာရေးပရိသေပင်ကိုစိုက်ထူခဲ့ကြပါတယ်။မြမစစ်အစိုးရပြည်သူတွေပေါ်လုခဲ့တာမှားသွားတယ်လို့ဝန်ခံစေခြင်းရင်ကျောင်းသားအချင်းချင်းကလည်းမှားတာကိုမှားတယ်လို့ဝန်ခံမယ်ဆိုရင်အားရှိမှာဖြစ်ပြီးဒီကိစ္စတွေဟာကလေးစားချေဖို့မဟုတ်ဘဲအမှန်တရားပေါ်ပေါက်ဖို့ဝန်ချပေးတာဖြစ်စေခြင်းတယ်လို့ဆိုသူကကိုယ်တိုင်မြောက်ပိုင်းပြန်ကျောင်းသားတယောက်ဖြစ်တဲ့ကိုဘူဘူအကတာကပြောပါတယ်။ကျွန်တော်တို့တွေကနားပါဆိုတာခင်ဗျားတို့တွေပြည်သူတွေကိုလုပ်ခဲ့တဲ့ကိစ္စမှာမှားတဲ့ကိစ္စတွေဝန်ခံပါလို့ပြောစီကျွန်တော်တို့အချင်းချင်းကျောင်းသားချင်းချင်းကလည်းမှားတာပဲ။ဒါမှကျွန်တော်တို့ထပ်ပြီးပြန်ပြောလို့ရတယ်။ကျွန်တော်တို့ကျောင်းသားချင်းချင်းမှားပါလေ။မှားတဲ့ဥစ္စာကျွန်တော်တို့ဝန်ခံတယ်။ဘုံကြီးတော့ခင်ဗျားတို့အထူးအရာပြည်သူမှားတဲ့ကိစ္စဝန်ခံတယ်။ဒါမှကျွန်တော်ပြောရဘူးအားရှိတယ်။ဆိုတော့ဒီနေ့လက်ရှိမှာခုနပြောတဲ့အရေးယူအပိုင်းပဲဟာနေတော့အဲ့ဒါတော့ကျွန်တော်တို့ကသုံးတရားအရေးယူလုပ်နိုင်တဲ့အားမှမရှိဘူး။သို့တော့ကျွန်တော်ဖြစ်ရှင်လာပါတော့အမှန်တရားတစ်ခုပေါ်နေခြင်းနဲ့ဓမ္မတိဓမ္မတိကမိမိကျူးလွန်နေတဲ့မှားတော့တဲ့အမှားကိုရိုးသားတော့ဝင်ချ။ကြဆုံးရဲဘော်တွေရဲ့မိသားစုဝင်တွေကလည်းသူတို့ရဲ့ဆွေမျိုးသားချင်းဟာတကယ်အကြောင်းသားအစ်စ်တွေဖြစ်တယ်ဆိုတဲ့ဂုဏ်သိက္ခာကိုပြန်လို့ခြင်းမှာပဲဖြစ်တယ်လို့ပြောပါတယ်။